还有俺你们当着上路一点的路。弄的多少票？叫叫耶，大大爷，我叫哪里耶？没人，没人叫，没人现在，叫叫现在边呢？啥别个？五百面呢？没人弄啊，我这边。怪高的几样没变呢？怪高高的准没变。真的谢了吗？不用你来呀，丢，六百呀，下来下来，谁家的？哈哈哈哈哈！三百五百，美元现在叫叫现在变了。大大爷，叫叫爷，没人，我叫哪里呗？那个便宜的，没米了的呗。买了包呗。叫叫，现在过来叫谁一遍？那啥的呀？对的，你那边。玩鞋不加保面，那背溜。来，跑路的溜不加保面。妈不老嘞？怎么不带走了？没呀没呀，没应该行。没有过啊，别嘛。我们老百姓吧，这边那北京的算你路边呢。表情的北流西北家方面呢，阿龙接住这么一个。北啊，北北浦大大说，如果北没地对不对？北没，七八年了，没来两季了。阿姐，你们辣椒多给两斤的啊？路。妈完了别。来完。现在干了面了呢？没人现在呢，就叫现在那边。大家拿着这边玩哦边。你大家叫哪路没呀宝贝呢？
မဝမ်းအော်စာပင်ချိမ့်မြအားပေးနေပါတယ်တဲ့ရှယ်ပေးပါအောင်မြအားပေးလို့ရှင်နော်ဘူတိုင်းနဲ့နိုင်လုံးနှစ်တစ်ပေးတဲ့မလောက်ပါနဲ့လို့တပည့်စားစရာလည်းမရှိတော့ဘူးမတ2-1ဟောင်းပါတယ်ဗျမင်းစားပက်ကလည်းမရန်တို့နောက်တစ်မှတ်ထပ်တယ်ဗျ 3-1 ဗျအော်လွတ်မိမယ်ဗျနောက်ကိုပေလေးကိုရှယ်ပေးကြအောင်ဗျအချက်ကြီးပေါင်းပါ 1-3 မရန်ကိုဖုံးခေါ်ပါလို့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပြောပေးမယ်နော်စမတ်မိုးတိမ်မဟုတ်ဗျကြော်ကြော်ဗျမတ်3-1မကျွန်တော်ပြောလိုက်မယ်ဗျာနော်ပြီးလို့ရှိရင်မယောင်းဖုံးခေါ်ပါဦးနဲ့မယောင်းတော့နောက်တစ်မှတ်ထပ်တယ်ဗျာ 4-1 ဗျာရဲလေးတိုက်ရone four ဆာပင်ချိမ့်မြဘိုင်ရရှင်းထောင်နေရကြတော့သုံးမကြောက်ပြန်နော်တော်တော်နူတယ်သူ့ဘောက်ကင်တက်ထားပဲကောင်းတယ်သူများထောင်မရရင်တော်တော်နူသွားပြီတော်ရပြီအမ3 4ဟလာဟောအမ2 4ဗျတိုင်လုံးနေရတော့ကိုမောင်လေးပါဗျနော်ကောင်းနေပွဲပါအရောင်မထွက်နဲ့လို့ဘာထက်တာပြောနေရတော့ဒီသားမှာကောင်းပါလေဗျာကြောကြောတက်ရှင်းရလဲနော်ထက်တယ်ဒဲတယ်နေနေတာဗျအဲ့မင်းတို့ကောင်းလीရှေ့ကမဖြတ်နဲ့လို့ကိုမကြီးရဖုံးမဲမဲွားနေမှာမင်းတို့ကောင်းပြီကွာမယန်းလည်းနှစ်ထပ်ရိုက်တယ်ဗျာနော်နှစ်ပွင့်စီးကိုရိုက်တယ်ဗျာမယန်းသီးတို့ကတော့နှစ်ထပ်တော့မဖိုး3ဗျာမယန်းသီးတို့ကတော့မယန်းရှင်းတက်ကလည်းကြောက်စရာပါဗျာနော်မယန်းစားပြတလုံးထပ်ပေါက်တယ်ဗျ 5-3 ဗျာကိုမယန်းမိမစိုက်ထုတ်နေပြီတဲ့ဒီမှာကိုမဝင်ရင်းနေတယ်ဖုံးခေါ်အောင်နဲ့3-5တတိုင်းတို့သုံးမှတ်မယန်းတို့ငားမှတ်ဗျတတိုင်းစားပြတလုံးပေါက်တယ်ဗျာနော် 4-5 ဗျာပဲလေဝိုင်းရှယ်ပေးကြပါဦးမြအားလုံးကျေးဇူးတင်ပါတယ်ဗျာနော်အမဖိုင်ဖိုးဗျမင်းတို့စားပေးဗျဖိုးဖိုင်စားပင်ချိမ့်မြဟုတ်ကဲ့မကြီးရေကျွန်တော်ပြောပေးမယ်နော်ပြီးလို့ရှင်မယန်းတက်ရှင်းရလဲကြောက်စရာကောင်းပါလေဗျာนับไปซี้เดียวเนเน่แท้ล่ะเปียเนาะพี่โหแท็กชั่นก็อะเปมว่าอภิจุญจะไปดูว่าครับครับไปตะลงเป็ดไปเลย5-5ตายเลยซาเปตีเลยเปียเนาะซาเปอติเปียนนี่จ้ะตรุฮะโอ้ยအမစစ်ဖို့ဗျမယန်းကောင်းရလဲကောင်းတယ်ဗျနော်ထောက်ပြစ်တယ်တော်တော်ကောင်းပါတယ်ကြည့်လူမနဲ့တက်လိုက်နော်195ဖြစ်နော်ဆွဲဆန်ကွင်းလားညီဟုတ်ပါတယ်ဗျဆွဲဆန်ကွင်းများနော်ဝိုင်းချဲပြီလို့အားလုံးကျေးဇူးတင်ပါတယ်ဗျအမအေးဖိုးကွင်းချိမ့်မြမင်းတို့တမတ်ထက်တယ်ဗျာနော်မင်းတို့နောက်တမတ်ထက်တယ်ဗျ 9-4 ဗျာဗျာမင်းတို့လိုက်လွင်နေကိုရဲ့
လာမယ်လာမယ်ဟိုဒီဘက်ကကြည်တော့မဖိုးနိုင်မြမနောက်ပါဘူးဗျာနော်ကျွန်တော်တကယ်ပြောနေရဗျချင်းတက်တယ်တကယ်ကြောက်စရာတွေဗျတတိုင်းတို့တမတ်ထက်တယ်ဗျဖိုင်နိုင်မြဗမျိုးမှလည်းညီဖက်ကစားဆွဲဆံပါပါဗျတတိုင်းကြော်လို့မရဘူးဟိုဘက်ကကိုကြောင်းသားလေးကြော်လို့မရဘူးဗျနော်အမစစ်နိုင်မြနောက်တမတ်ထက်တယ်ဗျဆယ်ပေးထားပါတယ်ကျေးဇူးပါလို့ဆယ်ပေးတဲ့တို့ဆယ်တဲ့ကောင်နဲ့ဆယ်အောင်မယ်လို့ဆယ်အောင်မယ်ဘာလို့ဆယ်နိုင်တယ်လို့တရားဆွဲရင်တော့ငါမျက်နှာမင်းရှိမှာမျက်နှာပါတယ်တရားဆွဲလို့ရတယ်ဟုတ်ပါတယ်ကြည့်ရလူတွေဖိုင်ဥပဒေတော့ခွာရအောင်ဟုတ်လားအမစစ်နိုင်မြန်တော့တာကြီးအမညစ်နေရဗျဘယ်ပြန်မှာဘယ်ပြန်မှာပဲလို့မယန်းလည်းနှစ်ပေစီးလေးကိုရိုက်ထည့်တယ်ဗျာနော်နိုင်ရှိဗျမယန်းတို့ကိုမတ်တာကြီးတို့ရှောင်းမတ်ဗျမယန်းပြီးဆိုမယန်းတို့ပေါ်ပေါ်ကြားလာဝေးပါတယ်အမလက်စ်မင်းတို့နောက်တော့မှထက်တက်တယ်ဗျာနော်ဝမ်းစစ်ဗျမင်းစာပင်တစ်လုံးထပ်ပေါက်တယ်ဗျာနော်ကျော်ကျော်ဘေးကိုတစ်လုံးရတယ်ဗျာ2စစ်ဗျမောင်ဖိုးချိုဝမ်းဝမ်းနဲ့မောင်ဖိုးချိုဘာတူလဲလို့အမတူးစစ်ဗျမစစ်တူးဗျဝေးပါလေမင်းစာပင်ဝေးသွားပါလေဗျနော်ကျော်ကျော်တို့နောက်တော့မှထပ်တယ်ဗျ72ဗျရှေ့ကမဲဖယ်ပေးပါတဲ့မဲယူဖယ်ခိုင်းတယ်ဗျနော်သူဝင်းတာဖုန်းတော့မဲသွားတယ်ဆိုတော့ကိုရကိုရလေးကိုရဆုံးရအောင်မလားလို့မပုံသေးဘူးလို့ကိုရောင်းတဲ့လူကတအားချိုသားတယ်ဆိုတော့အားရင်ပဲပါချင်ကြမတ်27ပါမင်းတို့စားပေးပါမင်းတို့7မတ်တတိုင်းတို့9မတ်ဗျတော့ကြောက်ကြရတယ်။တော့သိလို့ကြောက်ကြရတယ်။တော့သိလို့။ရှင်သမားရောက်ဒီမှာစုံပါလေဗျာနော်။မယံဖောင်းတာမကမမြင်ပါဘူးလို့ပိုက်ကြီးကိုညှိနေတာဗျာနော်။72ဗျာစာပေချင်း27မြငါမကြောက်ွာတယ်မလောက်ပါနဲ့လို့ကြောက်ပါလေကွာငကားရေရှယ်ပေးအောင်လို့တပည့်တပည့်တက်လို့မရဘူးဗျာနော်တတိုင်းနဲ့ကိုကျောင်းသားနဲ့ကအထောင်ပဲဗျမယန်းကြော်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 ဗျမယန်းခရိုးတစ်လုံးရိုက်ပါတယ်အမတ်ဟုတ်ဟုတ်ဘလောက်လဲဟုတ်စစ်အမတ်ဟုတ်စစ်ဗျအမတ်ကတော်တော်ဟောက်ပါတယ်ဗျာနော်ဟုတ်တယ်ဗျာ။ဟုတ်ဆဲပဲမြ။ဒါကြီးတောင်းတထောင်မြနော်။အဲ့လိုလိုက်လို့ညီငယ်လေးလို့လိုက်လို့နဲ့ကိုကြီးပြိတ္တပါဗျာတဲ့။အေးပါတပည့်ရဲ့အေးပါ။ဟုတ်7မကတ်တော့ဟာပါဗျာနော်။မင်းရှင်းတက်ကလည်းကောင်းတယ်ဗျာမထင်ရဘူး။ကိုကြတဲ့ကြနဲ့ကောက်လို့မရဘူးဗျ7ဟုတ်ဘောချင်းခါတာဟာဒီထဲမှာအခုနေကိုမိတ်ခေါ်တာဒီပဲ point 7မြတ်
的把我们看哪天玩？你流氓！大大爷把我关那边，喏，大大爷把我关那边。啊，老汉了。7 boy 3 chiến viên. Oh, hậu 7 là hả? À mà hậu 7 mẹ nó cho nó mà luôn bẹ. Miếng nó sắp tới mẹ tới đây luôn, không nó mà bẹ. Bẹ cho nó bẹ mẹ.ကျွန်တော်ကတော့ဝင်လိုက်လေညီမကျွန်တော်ရှယ်ထားပေးဦး point 7မြတ်တိုင်းကြော်ဝိုင်းအတွက်မရပါဘူးဗျာနော်မင်းအားပေးနေတယ်လေဟုတ်ကဲ့ပြောပေးမယ်ဗျာနော် 7 point စင်သမားရတော့သားမဲတယ်လေဟုတ်တယ်ဗျာနော်ပြောတဲ့ကိုကြီးလည်းမဲတယ်ဗျာpoint 7မြတ်关系的不？谢了，过没？谢了，我弄的白过没？虚伪的。他免了。哦，虚伪的边喏。我呀，虚伪的边喏，就喏新新生的边嘛呗。我呀，虚伪吧呗的。เราถ้าป่วยกองเลยสิลุ้มไม่เป็นเนาะเนี่ยเซนนายที่ป่วยเลยสิเป็นเนาะกูมาซ้อยสิเดียเป็นเจ้าสุภาพกูยังไม่ยังไม่ไม่มาพ้องกูเนี่ยกูมาในวิญญาณนี่เด็ดเราไปเป็นเนาะจะเราป่วยชิ่งทั้งลุ้มไม่เป็น